ဲ့ဒီမှာဥပ္ပဒါတွေအေးပိတ်တာပိတ်တာလဲတာရောက်ဘူးတော့လို့ပါငါတော့ဟောဒါပါရမှာလေကဲကောင်းပါပြီဒါကတော့ဦးဇင်းတို့ဆတ်တော်အုပ်စုဦးဇင်းနေတဲ့အကြောင်းကဆတ်တော်အုပ်စုကဆွန်လောင်းယုံမှာဦးဇင်းတို့ဒါဒီတစ်ပတ်စပြီးတော့ဆွမ်းခံကြွမှာပါဒီနားမှာဦးဇင်းနေလာတာ15ဝါရှိပြီအဲဆိုတော့တစ်ခါမှအဲ့လိုဦးဇင်းမကြွဘူးပါဘူးအခုတော့ဦးဇင်းတို့အဲကရင်ရီသွေးရွာရဲ့ဘေးမှာရှိရဲ့ဗမာရီသွေးရွာကလာပြီးလောက်ကဆွန်လောင်းရနေပြီးတော့အခုဒီမှာစနေတနေ့တနင်္လာ3ရက်ဒီဆတ်တော်ဥစ္စရာမှာရှိရသလိုလာခဲ့တာပါ။အားပြောပြောအားလုံးသောဓမ္မမိတ်ဆွေလည်းသိရအောင်ဒီလိုဆုံးကွန်ဝါရင်ကာလရှားပါနေတဲ့ကာလမှာအခုတန်းကြီးကိုခေါ်ပြီးဥစဉ်လာတာပါ။ဒီထဲမှာတော့ဒီလောက်ရေလောက်ကြ။ဒါဒီနာဇာနီအောင်ဝင်ရတာပါ။ဥစဉ်စီရမလာရင်တော့တမိုင်လောက်တော့လာမှာပေါ့။ချင်းချင်းရှောက်မယ်ဆိုရင်ရှောက်လို့ရရမယ်။เออสักแกลีนี่แหละกาลีนี่แหละลามายามาถ้าจังตะการอสิยอมลาได้ดิมาอุชุยงชื่อแล้วดิมาหึมาไปนี่ดิมาลาพี่แล้วซุนกันจั่วอุซินโนมณจีซุนจั่วมาสุโลอุซินดีซะยาวูเลยดาเดียบรีตองคันลุจาล่ะไม่ทันหนูอ๋ออือကြောက်အောင်လားမသိဘူးဆိုတော့ဖုန်းဆက်လိုက်အောင်လားနာဖုန်းဆက်လိုက်ဟာအဲ့ဒါဒါကြီးပြသိမရှိဘူးဘလို့ဒီဘက်တော့နော်ဟိုသုံးခါပြန်နေနေ့လေအစိုက်တော့ဟောတောက်ကြောက်တောက်ကြောက်အလူခံလိုက်တယ်ဟာတောက်ကြောက်တောက်ကြောက်အင်းတောက်ကြောက်အလူခံပြီးတော့ဝဲချက်ချမ်းပြုတ်ဩဝဲလို့ပြီးတော့ပါအဲ့ဒါ30မိနစ်အာရုံလောင်းတော့လားမာပြောလုံနိုင်တဲ့စွမ်းကြီးရဲ့ဟိုတပတ်တည့်ရပဲပြောပြောဟိုတတ်နိုင်တဲ့လောက်ပေါ့လေပို့ဘူးလားဥစဉ်ရတော့အဲ့စေနာနဲ့ကုသိုလ်ဝန်တာလို့ပါ။ဟုတ်ပြီဗျာ။အဲဘေးမာတို့။ရောက်ရောက်။လာလာလာမင်း။ကဲလာ။အိုးယုံအချိုးရင်မူယုံနဲ့သွားပြောလား။အေးရမောင်ကြီးရမလာဘူးပေါ့။ဟလာဆရာကြီးပေါ့တော့အင်းအင်းအင်း။ကောင်းပါတယ်စိတ်ကောင်းရှိပါတယ်ဒီကကြီးလေ။ကဲဒါကတော့ဥစဉ်တို့ဆက်တော်အချိုးရင်မူယုံပေါ့။ဒါဥစဉ်ရဲ့အပိုင်ပေါ့။ဥစဉ်ကခရင်ရီသွေးရွာခရင်ရွာ။ဒါပေမဲ့ဒီထက်မှာပဲ။အဲဒီကိခဏလေးထိုင်နေတယ်နော်ဒီမှာဟေးကောဒီကောတော့ဘယ်အုတ်ချွေမှုပြောင်းပြောင်းဟမ်အဲ့ကောမပြောင်းဘူးမလားမိသားဟမ်ဟဲ့ဦးဇင်းကဒီကိဒီမှာစကားပြောင်းတော့ပေါ်တော့ဟောအေးအေးဟုတ်ပြီဟုတ်ဟေးကောသွားမယ်နော်အေးဒီကိခဏခဏရောက်ခဲ့တယ်ရင်တော့ဒီကောင်လေးပေါင်းယုံဆိုင်ဖို့မီးတော့မရှိဘူးအဲဆွန်လောင်းအောင်ဆိုင်မှုမီးမရှိဘူးလို့ဘောပါဖြစ်ပါလေဆိုင်မှုကြီးအေးဒီကောင်ကကဲမင်္ဂလာပါဒါရောက်တော့ပြီပေါ့ဟမ်မင်းကဘိုးလူကြီးသွားလေဟမ်ဒီကောင်သွားအမနာပြန်မနေ့ကြီးအမနေ့ကဟာတို့ရလေးနေတော့ဆက်လာမလားမနေ့ပြန်မနေ့ပေါ့ဒါကငါစပတ်ကမနေ့လေဩတပတ်ကမဒါတို့ဟိုဖွဲ့လာလောင်းတာရဲ့ဟာတရားလေးဗျာမုံမုံဒီမုံနေရလေဟိုလေးညိုးပါအေးအေးအေးတို့ကအမြဲတမ်းဟုတ်စားမုံဆိုင်ဟာတို့တို့အလီရမဟုတ်ပါဗျာဒါတိုင်းလည်းတခါကြီးပဲလောင်းပြီတယ်ပေါ့အင်းအင်းငါဒါစနေစွန့်ပတ်ပါတဲ့ဦးဇင်းတို့အဲအုပ်စုอ่ะဗောလေဘာပြောအခုဆိုရင်ဒီမှာဦးဇင်းကြောင်းနာမည်မထည့်ရသေးဘူးနဲ့ဒီမှာလည်းကြောက်တယ်ဒီဘက်ကတော့ကြည့်ပါတော့ဩဩဩဩဩဟုတ်ပြီဒီမှာအားလုံးဗုဒ္ဓဂုံကြီးဗုဒ္ဓဂုံကြီးတခါကြီးလဲခုနှစ်ပါအခုရေးထားလိုက်လေအကျန်ဒီခဏရေးထားပါလားဒီကကြီးထည့်အောင်အေးဘာပြောဒီကကြီးတို့လှူဒါန်းတာကြီးကျေးဇူးတင်တယ်ဩဒီမှာအိမ်သားလေးနဲ့ကဲမြင်တွေ့ရတဲ့အတိုင်းပါပဲအင်းလူဝဲချက်တွေအခုဒီမှာဗောဓကုံကြီးကြောင်းလည်းပါတယ်အေးဗောအေးဗောဒီမှာအလုံးမောင်းကြောင်းဘယ်နှကြောင်းရှိလဲအလုံးမောင်းဒီကအလုံးမောင်း35ကြောင်းအေး35ကြောင်းတော့လားလုခရကြာပြီနဲ့တူတယ်တခြားနေရာတွေအဲ့လောက်မဟုတ်သေးဘူးဒီမှာပါအင်းမြင်သူတို့လည်းအများကြီးပဲဂျုံ15ဝပါ30ဒါကြီးကသူကတကြောင်း5ပါပဲသူကလက်ခံတဲ့ကြောင်းတွေအများကြီး9ပါလို့ဟောပြောဦးရင်ဆိုလဲအမလေး30သိဟောမနေပဲဦးဇင်းတော်လောက်နီးနေပြောဝင်စားဝေးလီအေးလီအမော်ဘီကတော့ဒီလာတယ်ဆိုတော့ကဲပြောပါအောင်ကဲထိုင်ပြီးကဲဒကာကြီးနဲ့ပြောဒကာကြီးလည်းအေးဟုတ်ပြီကဲမြင်တွေ့ရတိုင်းမှာပဲဓမ္မမိတ်ဆွေတွေအဲသိစေချင်တာဒီလိုလာထိုင်ဒကာကြီးထိုင်ကဲဦးတနန်းကြီးဒီလိုပါဒကာကြီးဒီကနေ့မြန်မာနိုင်ငံမှာဟိုနိုင်ငံရေးတွေအဲစီးရေးတွေနဲ့လေအချင်းနေရာသိကောင်းကြတာမဟုတ်ဟုတ်တယ်မလားဆိုတော့ဟိုအဲအခုလို့ဒကာကြီးတို့စေနာနဲ့လှူဒါန်းတော့တန်ငါးရွယ်လဲ
ဝမ်းသာရပါတော့ဟုတ်တယ်မလားဆိုတော့တချို့အဲဒီကနေ့နိုင်ငံရေးအခြေအနေကြားမှာဟိုရှားပန်းနေတဲ့အချိန်ပေါ့အဲ့တော့လူတွေမှရှားပန်းဘုန်းကြီးလေမနေတာတော့ပေါ့အဲ့တော့ဥစဉ်လေဆုံးတနစားတာနဲ့လျှော့စားတယ်လူပဲဖြစ်ရင်ဖြစ်မှာဒါဥစဉ်ကကြတော့ခရင်ရွာထဲမှာဆိုတော့ပူခက်ရောတယ်ရေတော့ကရင်ရေတော့ကရင်အေးပြချက်နေများတယ်ဟုတ်တယ်ဒါဘာဘာကင်းလဲရှိတော့ရှိတယ်နဲရပေါ့ဗျာရှိကိုမရှိတာအခုမှဟိုရတပေါင်းနှစ်ပေါင်းလို့ကြာလာတာပဲရှိတယ်အဲ့ကြတော့တရားထိုင်မှုအကုန်လုံးအခက်အခဲရှိတယ်ပြောချင်တာကတော့အခုစင်္ဂအတင်းလာတာတော်ဦးသိန်းကြောင့်ရောက်သွားတယ်အခုအမေကကိုကိုဦးစာတော့ဦးသိန်းမနေ့ကဥက္ကရာကိုလန့်ဆက်တယ်အဲ့တော့ရောက်ရေခဲရေခဲလောင်းနဲ့ရေတန်းရေလောင်းနဲ့ဆိုပြီးတော့အဲရေတန်းဆရာနဲ့ဦးသိန်းကိုမိတ်ဆက်ပြီးတော့အဲသူကဦးသိန်းကြောင့်ကိုသွားကြည့်တာကြည့်ရချင်းဦးသိန်းမြို့ထဲမှာပတ်စပို့ကိစ္စသွားတာအဲ့လိုသွားလိုက်တော့ဟိုပြန်လာဝင်ခဲ့မယ်ဆိုမင်းတို့ကလူတွေစူပေါင်းပြီးတော့လုံနေတာမင်းတို့ဆိုလူသေးရဲ့လीတို့ဆိုအများကြီးလူသေးတယ်ဘာမမတကဝမ်းသာတယ်အခုတနိုင်ငံလုံးမှာအခုလိုဘုရားဘာသာပေါ်မှာကောင်းကောင်းပုတ်ခတ်စော်ကားနေတဲ့ချိန်မှာဒုရဒုရွာကဒုတာနာနဲ့ဒုတန်ငါတို့စောက်ရှောက်တဲ့တခါကြီးတို့မြစ်တာကိုဦးစင်းတို့တကယ်လေးစားပါတယ်မိလို့ကတော့ဟိုတန်ဃာဘိုးပါเนาะတဲဘော်ကြီးဘော်ကြီးတန်ဃာဘိုးကြီးဆိုတဲ့ဘုရားဘာသာဆိုတာကတော့ဒါတန်ဃာအဓိကပဲတာဘော်တာဘော်တာဘော်တာဘိုးပြီးတော့ဆောလောက်တယ်ဆောလောက်လောက်ကဲရင်းနဲ့ဟိုတစုံတရာလုတ်ကြံလဲကြံပေါ့เนาะအေးဘောဒါပဲတပည့်တော်ရွာမှာတော့ပရိုက်တာကိုစေနာပါပါနဲ့ကုတုမခွက်ပဲဆောပေးနေတာနေပါလုံးတော့တရားပေါ့အေးဘောဒီဟာဥပဒေတွေအလုံးဒီနားမှာရဲ့ဦးစင်းတို့စတ်တော်အုပ်စုဒီမော်ဘီထဲမှာတော့တော်တော်များများတည်ငြိမ်ပါတယ်နိုင်ငံရေးအရာတော်၎င်းပြဿနာလေးမရှိကြပါဘူးအဲလူမှုရေးရောအဲ့ဒါလေးတွေကဦးစင်းတို့ကံတရားတစ်ခုပေါ့ကံတရားဟုတ်တယ်ဘာပဲတော့တခါကြီးဒါကိုဘလို့စပြီးလောင်းပစ်ခဲ့တာလဲမနစ်ကြော်လဲအဲ့နှစ်ရှိတော့ဒီပြတော့ဟိုပထမကိုဗစ်နဲ့နှစ်ပြတ်ထားရဲ့နှစ်နှစ်ပြတ်စဉ်ကာလ9နှစ်ပြည့်ပြီဗျာ။ဩအခု9နှစ်ပြည့်ပြီတော့နှစ်နှစ်ကိုဗစ်ကြောင့်ပေါ့နှစ်နှစ်နားလိုက်တယ်။ဩဩဩနောက်ခုပြန်လောင်းတာဒီမှတိုင်းပြီးသွားပြီ။ဒါမှပတ်ဆို9ဘတ်မြောက်ပေါ့။ဩဟုတ်လားဦးစင်းကအခုမှအသိရတာဟုတ်။ဒီကိစ္စ9ဘတ်မြောက်မှပြန်ဝင်ရတာ။ဒီကိစ္စကြတော့စနေရဟိုဟိုစားပါဟိုဝါရွင့်မလား။ရသက်ပါဗျာ။ဩရသက်ပန်။ဩတော်လိုက်တာ။သူများတွေကဝါရွင့်မဲ့လုံနိုင်တာ။အမှုတကြီးရတယ်မို့အင်းအားလေကြောင်းလိုက်ကြောင်းလိုက်ကိုမကိုလုံးဝင်းဆိုအပါ30သူတို့ဟိုမှာရသူတို့ကိုလုံးဝင်းစင်းနေတယ်15ပါးလားရှိတယ်အဲ့လိုပေါ့တကြီးကတော်တော်ကိုလောင်းနိုင်တာပဲဟုတ်ပါဗျာဩဆွမ်းနေပေါင်းကြောင်းရဲ့တန်ခါယူတော့ပါဗျာအေးပေါ့ဤပေါ့ကြောင်းကြောင်းယူပြီးတော့တန်ခါယူတော့ပါသူတို့ယူတယ်လေဩဩဩတန်ခါတော့ပါဆောင်းပေါ့လောင်းတဲ့အခါမှာအဲ့တန်ခါတော့ပါမြောက်တော့ဩမြောက်တော့ရသူတို့ကိုဆန်းနေတော့ပါဩဆန်းနေပေါ်ဆောင်းမွေးနေโอ้ๆๆอลุษิญซินเนี่ยอ๋ออลุษิญอ่ะก็ดิพี่เราโหตีจ้ะบ่อืมๆๆตะไคร่อยู่บ่าเลย9000อยู่บ่าเลยสรุปไม่ใช่หรออ๋อล่ะสรุป900ตะหาวโอ้กอกอยู่อ๋อไอ้กอกอยู่เหรอเว้ยพี่เราโดดอยู่ไล่เลยกูหม่องไงอ่ะบ่เนาะจําไม่อยากป่าวตัวเอ้กูหม่องไงตีดิกูหม่องไงย่ะรอโหตะบักก็2000อ๋อกูหม่องไงเป็นน่ะกูหม่องไงก็คงตีแหละนำไงแม้นตีแหละกูหม่องไงจําไม่อยากป่าวเว้ยอ๋อตัวก็ดีจัวมาแล้วตัวก็เจ้าตะกาพญาตะกาอ๋อจิตุจีดาบ่อืมๆๆๆๆตัวนี้ตูยับยับไฟเนี่ยตั้วแฟบิ๊ดแล้วดิซอลอลีซะลุกมาซะตูอิ่มชิมาลาวาดาอ๋อหุบดิเอ๊ะๆๆหุบดิซะลุกมาซะตูสัน6ปีแล้วโหวะซางาบิดาซะลาวมูล่ะบ่อ๋อตาริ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 เอ้บ่อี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 บ่ลาวๆๆจะซื้อเนี่ยเนี่ยล่ะชูแล้วกูล่ะกูแล้วเนี่ยล่ะเนี่ยล่ะเนี่ยเอาอ๋อยาวอ่ะเอ๊ะอันตรายเว้ยดิอินอ้าตูเน้อน่ะโมนอกปุจจ่อรอโลโอ้ดไกตะนิดลงเนาะตุ๊มยาเนี่ยกูบอกเอ้ยาตะปันนี่ตุ๊มยาเนี่ยวารวินนี่ပဲกูจูซาจาตีดาโอ้โตตะนิ้วนี่ตีนอ๋อเดี๋ยวกูเลวารวินมั้ยอ๋อล่ะดไกรู้จ่ออเมียนันตารุยาตารุตารุเดี๋ยวเนี่ยกูวาวนมาตูรอตะบัดนอกจาไปဟုတ်ပါလာပြီးကြော်ပြီးတော့လောင်းတော့အခုမှနှစ်ပတ်မြောက်ပဲရှိနေတယ်။ဟုတ်ပါဘူး။အလွန်တန်မိုးရှိပါတယ်ခဲ9ဘတ်တောင်ရှိသွားပြီဆိုတော့ကဲချမ်းသာပါစေအမေကုန်းလုံးမဲသူတို့ရှိတူနေပါဘယ်လူမှန်းသိတော့ကြောင်းတဲ့တာမှမကြသေးဘူး။အေးလေသူဟုတ်တယ်။ကြောင်းတဲ့တာမှမရှိသူသူတို့အေးသူတို့ဒီမှာစီရောက်နည်းပြခင်လာတယ်ဟုတ်လား။ဦးစင်းက15ဝါရှိပြီတစ်ခေါက်မှမကြွဘူးလေ။ဘာကူဒီမောင်မလေးဘောနယ်လေညာဟုတ်။အေးပေါ်သာနာတော့ပါရခိုင်ရာကုတ်တယ်မရှိခဲ့ပါဘူး။ဟုတ်ပါဘူး။မဲနာငါစင်းနေဆိုအများကြီးပဲအင်းအင်းအင်းဟိုဟာဘောထက်တာလားဗျာဟမ်ဒါဘောထက်တာလားဩဟုတ်လားအင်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 း
ဟုတ်ဆုံးကြအကြောင်းအမိကြီးဟောဆွမ်းလူရှင်နေဟွန်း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 ဟောက်ကန်ကျဲဝင်နေတယ်နော်ဟောက်ကန်ကျဲဟိုအုပ်စုပေါ့ဟောကောင်းတာဟိုလေးဟိုလေးဟိုလင်းပေါ့ဟိုလူတဲ့လူရဲ့အမည်ရှင်းလေးတန်မွေးရှိတာပါတကယ်ရဲ့တကယ်နိဗ္ဗာန်ပေါင်းစေနာတွေပါဇွန်နေရောရှိရလေးနဲ့ဖြစ်အောင်လုပ်တဲ့ဒီစေနာမျိုးတနိုင်ငံလုံးဖြစ်စေချင်ပါတယ်အယုံမတားဆိုင်ဒီဒီဒီဝိုင်းဝဆတော့ဒီတော့ခေါင်းကနှစ်နှစ်ပေါ့အေးပေါ့အေးပေါ့အေးပေါ့ဒီတော့စူးစမ်းလိုက်တဲ့ခါကျတော့50လောက်အော်ပြည့်ချင်ကြတာစီးဝေးလို့တော့ဒီပါလေအဲ့မှာဓာလေးပေါ့တောက်တာပေါ့ဟာဓမ္မလေးပြောင်းပေါ့အေးဒီနေရာလေးရလိုက်တာအဲ့နေရာလေးအဲ့ဒီပါလေအီဒီယာပိုင်းကျော်စံမတ်ကျော်စံဘိုးရခင်ရဆော်လာတာ47တိမဟုတ်ဩ40 70โอ้ยโบยโบยบ่คุยจนมันเลยไอ้เนี่ยเราเนื้อตุ้มมาไอ้นี่ซะแล้วไอ้เนี่ยเออโหดกุมมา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 เข้ามาพี่วันดาบาเด้เอ้บาบิโอไกด์กูเรนฮะตะเรจั่วบาเด้เอ้หอบพี่โหอุซินเนาะโหกูจั่วดิโหกูจั่วได้หลู่ได้ตะการีเยเซนาโห15นาทีพี่เจนเนี่ยหลู่ได้กวนลงยาไงแม้อุซินโนจองอ่ะตะคางไม่มาอะกูมาตีอ่ะพี่บ่ลีมะลีติสะออมีปิดตัดดิอายีไปล่องน่ะชิงจองเนาะချင်းကြောင်းလိုက်ပါဗျာ။အေးချင်းကြောင်းခရီးရနေလား။ချင်းကြောင်းခရီးရမဟုတ်ဘူး။ဟုတ်ဟုတ်ကွာ။တောင်ပေါ်ကနေ။ဟုတ်ဟုတ်။ဟုတ်ဆရာတော်ဟုတ်တာဟုတ်တာ။လူတူလဲဟုတ်။တောင်တောင်ကချင်းကြောင်းလို့။အေးဟုတ်တယ်။သူချင်းကြီးနေမှာတာနာပြုခဲ့တော့မာတတ္တမဇောတိကဆရာတော်။အေးဟုတ်တယ်ဟုတ်တယ်သိတယ်ဖုန်းလေးသိတယ်။ကဲကောင်းပါဗျာ။ဒကာကြီးစေနာကိုအမှတ်တရမှတ်တမ်းတင်နိုင်ငံလုံးလဲအေးဒီလိုတွေအဲလူနိုင်ကြပါသည်တန်းနိုင်ကြပါသည်ပေါ့နော်။ဘုရားကိုရင်ဆရာတော်ဒီနေရာနေပြီးတော့အမှတ်မှတ်ရရ။အဲအခုလူပြာလေးနဲ့တင်ပြပြီးတော့နှုတ်ဆက်လိုက်ပါတယ်ပြန်ပါဗျာအဲဆရာလည်းဘုရားလူနိုင်ပါသေးအလူရှင်တွေလည်းဝမ်းသာတို့တနိုင်ငံလုံးမှာရှိတဲ့ဓမ္မမိတ်ဆွေသာနာရဲ့အခက်အခဲတွေအခုလူမူသာနာတွေဝိုင်းဝန်းစော်ကားနေကြတဲ့အချိန်လေးနိုင်ငံရေးရုပ်ရုပ်မှာအဲ့တော့ဆရာတော်ကြီးအဲ့တော့ကောင်းပါဗျာအေးပေါ့ဆရာတော်ကြီးတွေရဲ့ဟုတ်ပါတယ်အဲ့ဒါပဲလူမယ်အခုစားဟိုပေါ်နိုင်ငံရေးတွေနဲ့ရောပြီးတော့သာနာရေးဘာသာရေးကိုဖျက်ဆီးနေကြတယ်အဲ့တော့ပျက်စီးတော့မကောင်းဘူးဟုတ်တယ်ကဲအဲ့ဆိုသွားမယ်နော်အေးကျမ်းမာချမ်းသာပါသည်အောင်မြင်ကြပါသည်ကြီးပွားပါသည်နော်ကျမ်းမာပြောလို့ပဲပြောရသည်မဆိုင်ကြီးပြောပြီလို့အင်းဟုတ်တယ်လीမဆိုင်ကြီးပြောပြီမဆိုင်ကြီးပြောပြီလို့အံပြောရမယ်လာတယ်လားအဲ့သူကတလင်းမလေးပတ်ကအင်းအင်းအင်းအဲ့ဒီခါကကနှစ်သိန်း꽌နှစ်သိန်း။အောင်ရုံနဲ့နမရည်။နှစ်သိန်းကနှစ်သိန်း8000ရတော့သူကတန်ခါရေတွက်နေတယ်ဆိုတော့ဆုံးလောင်းနိုင်တယ်ပေါ့။ဩ။လောင်းနိုင်တဲ့ခါကျတော့ဟိုတန်ခါရေတွက်ပေါ့အသွား200။အရှိပိုင်းဆက်တော့အရှိပိုင်းအလူကအန်ဟုတ်ပြီ။တယ်လို့ဆိုပါ။အင်းနင်းစံပါ200 250ကျော်ဆိုတော့လောင်းနိုင်အတွက်။အော်တန်ခါသတ်မှတ်ထားတော့ဟုတ်ကဲ့သူကသူတို့လူငယ်တွေဖွဲ့တယ်နော်ပေါ့။အစဉ်းစားပြီးတော့သူကအောင်ရုံတန်ခါခေါင်းဆောင်အောင်ရုံတန်ခါခေါင်းဆောင်ဒကာကြီးဒီမှာကျတော့သူကအတွင်းရေးမှုအတွားဟောတာကကျိုးတော့သာနာကျိုးတော့အထွေးမှုဒကာကြီးကဥက္ကဋ္ဌအေးဂိုင်းတော့ပြောတော့ပြောလိုက်ပြီပြောထားပြီဗျာအေးပေါ့အေးပေါ့ဒါတော့လောင်းပြပါမလောင်းပြပါမှာနော်ဒါပေမဲ့အရင်တွေ့ကိုချိန်ဦးမှာပေါ့အေးပေါ့အေးပေါ့ရတယ်ရတယ်ရတယ်ဒါပါဖုံးဖို့တော့တွေ့တယ်ပုံကောင်းတော့ပေါ့အေးဒါမဲ့အခုလိုက်ခဲ့မလားလာသွားလဲဟောအခုတော့မအားတော့အေးဦးစင်းကကြာတော့ဖုံးဆက်တာဘုရားစီမြတ်မဆိုင်ခေါ်လိုက်ကြမဆိုင်ကြီးနဲ့သူတို့တစ်ပိုင်းနဲ့ပြေးဗျာဩမဆိုင်ကြီးကအရှိပိုင်းလေအရှိပိုင်းကမဆိုင်ကြီးကသူတို့လှူနေရတာဟုတ်အေးပေါ့မဆိုင်ကြီးတော့ပုံကောင်းပြောပြီးသားအေးကဲဆက်သွားမယ်ပြန်ပါဗျာအေးချမ်းသာပါလိမ့်ကအားလုံးချမ်းသာပါ